ဒီကနေ့ဩဂုတ်လ10ရက်နေ့စိန်လောရင့်စ်ရဲ့ပွဲနေ့ဖြစ်ပါတယ်ရှင်ယောဟန်ဧဝံဂေလိကျမ်းအခန်းကြီး7အခန်းငယ်24မှ26အထိထိုချိန်၌သခင်ယေရှုသည်တပည့်တော်တို့အားမိန့်တော်မူသည်မှာဂျုံစပါးစစ်တစေသည်မြေပေါ်သို့ကျ၍မတိမပြတ်ဖဲရှိသော၎င်းသည်တစေတီအဖြစ်ဆက်လက်တည်ရှိပြီးတေကျေပြည့်စည်လင်မူကားများစွာသောအသီးတို့ကိုတီးစေတတ်၏မိမိအသက်ကိုချစ်သောသူသည်အသက်ကိုဆုံးရှုံးလိမ့်မည်ဤလောက၌မိမိအသက်ကိုမုန်းသောသူသည်ထာဝရအသက်တာအတွက်ထိုအသက်ကိုထိမ့်သိမ့်ဆောင်ရှောင်လိမ့်မည်အကျဉ်သူသည်ငါ၏အမှုတော်ကိုထမ်းဆောင်လင်ငါနောက်သို့လိုက်ရမည်ငါရှိရာအရ၌လည်းငါ၏အစေခံရှိလိမ့်မည်အကျဉ်သူသည်ငါ၏အမှုတော်ကိုထမ်းဆောင်လျင်ခမည်းတော်ဖရာသည်သူ့ကိုချီးမြှောက်တော်မူလိမ့်မည်ဟုမိန့်တော်မူ၏ယေရှုခရစ်တော်သခင်မောမြတ်သောဧဝံဂေလိတရားတော်ပေတည်ဒီနေ့ကျွန်တော်ကျင်းပတဲ့ Saint Lawrence ဟာ Roma Diocese ကArchdeacon တပါဖြစ်ပါတယ်ရမင်းကြီး Sixtus the second ရဲ့ယုံကြည်အားကိုးရတဲ့ဘာနာဒိန်တူဖြစ်ပြီးအသင်းတော်မှာရှိတဲ့အသင်းတော်ပိုင်ဆိုင်ရာပြည်စည်းဥစ္စာများကိုလည်းစနစ်တကျစီမံခန့်ခွဲအုပ်ချုပ်ခါစည်ရင်သားများကိုတနာကျင်တဲ့စိတ်နဲ့အမြဲတမ်းအစီခံမျှဝေပေးကမ်းခဲ့တဲ့ပုံကိုလည်းဖြစ်ပါတယ်သခင်ယေရှုကိုလုံလုံရရမိခိုနေပြီးသူ့ရဲ့အလိုတော်ကိုအမြဲတမ်းရှာဖွေနေတဲ့ပုဂ္ဂိုလ်ဖြစ်ပါတယ်သူမှာရှိတဲ့အရာများဟာရှေးဦးအသင်းတော်မှာကျင့်သုံးနေတဲ့အရာများရှေးဦးအသင်းတော်မှာတွေ့ရှိရတဲ့လက္ခဏာများအားလုံးကိုပြန်တွေ့နေရပါတယ်ချစ်ခင်ချစ်ချင်းမေတ္တာတရားယာမင်းကြီးကိုသစ္စာရှိစွာကြုံနာခံမှုအသင်းတော်အတွင်စီလုံးညီညွတ်မှုရှိစေရန်လှုပ်ဆောင်မှုစတဲ့အရာများအပြင်တမာတရားအတွက်ရဲဝံ့စွာအသက်ပေးပြီးတမာတရားကိုတတ်သိခံခဲ့တဲ့ပုံကိုလည်းပဲဖြစ်ပါတယ်ဒီသူ့ရဲ့ဒီလိုအသက်ပေးအသေးခံခဲ့ခြင်းဟာအသင်းတော်ထိုးလင်းတောက်ပါရာအရာအဖြစ်ယာမင်ကြီးစိန်လေးဝဲသဂရိတ်ကလည်းပဲမှတ်ချက်ပြုထားပါတယ်ခရစ်တော်ကိုအပေါ်မှာထားရှိတဲ့သူ့ရဲ့ချစ်ခြင်းဟာဘယ်မီးရှံကားမှမအောင်မြင်နိုင်ပါဘူးတဲ့သူ့ကိုပို့ပြီးကမှအပြင်ဘက်ကလောင်ကျွမ်းလေလေသူ့အတွင်းမှာရှိတဲ့အရာတွေကပြန်ပြီးပို့မှုပြီးတော့ထွန်လင်းတောက်ပလာလေပဲဖြစ်ပါတယ်တဲ့ဒီလိုလှပတဲ့ထောက်ရှုခြင်းမျိုးကိုသူထောက်ရှုရတာတွေ့ရပါတယ်အရှိပိုင်းမှာရှိတဲ့အသင်းတော်နဲ့အနောက်မှာရှိတဲ့အသင်းတော်ဒီပုံကိုယ်တွေကြောင့်လူသိများကြော်ကြလာပြီးအသင်းတော်ရဲ့ထွန်းလင်းတောက်ပတဲ့အလင်းရောင်ကြီးတော်ကိုလည်းပဲတွေ့ကြရတယ်လို့ဆိုပါတယ်ဂျေရုဆလင်မှာတော့စိန့်စတီဗင်ကျောင်းရောမမှာကျတော့စိန့်လော်ရန့်ကျောင်းအသင်းတော်ဟာယုံကြည်သူများအကြားပဝင်းချင်းလောကလယ်မှာပုံမှုပြီးနာမည်ကြော်ကြားလာပြီးအသင်းတော်လှုပ်ဆောင်မှုတွေကိုပုံမူပြီးပါမှအသိရှိလာကြရတယ်လို့ဆိုပါတယ်သူ့ရဲ့တည်င်းစကားကတော့တန်ရှင်းစင်ကြယ်ခြင်းဟာကျွန်တော်တို့စီကိုအမြဲတမ်းအစဉ်ဆက်မပြတ်လာနေတဲ့ခရစ်တော်ကိုတွားရောက်တွေ့ရှိခြင်းပဲလို့ဆိုပါတယ်ဒီလိုတန်ရှင်းစင်ကြယ်ခြင်း holiness ဆိုတာဘယ်တော့မှဟောင်းနာမသွားတဲ့အိုမင်းမသွားတဲ့ fashion တစ်ခုပဲဆိုပြီးသူကတင်စားထားတာကိုလည်းတွေ့ရပါတယ်သူ့ရဲ့ပုံစံနမူနာတော့သူချထားခဲ့တဲ့စံပြနမူနာကောင်းတွေကိုလိုက်နာကျင့်ကြံရင်းသူကဲ့သို့သောပုဂ္ဂိုလ်များအသင်းတော်ထဲမှာဆက်လက်ပြီးများစွာပေါ်ပေါက်လာဖို့အတွက်ဆုတောင်းကြပါစို့စိန်ပေါ်ပြောထားခဲ့သလိုပဲသခင်ဖခင်ပြန်လည်ကြွလာတဲ့အချိန်မှာကျွန်တော်တို့လည်းပဲအပြစ်တင်ခွင့်နဲ့ကင်းအောင်နေထိုင်သက်ရှင်တဲ့သူများဖြစ်ဖို့အတွက်စိန့်လောရင့်စ်က
စာနမူနာကိုအတူယူလိုက်ခြင်းကြပါစို့ Saint Lawrence pray for us